Ok, di nuovo rima. Di cavalli la menestra. Fai, oh, mi nudi u lila time, no? Tao, you know, uno seven the gane. Uno. Offen around seven the gane, you may send die. Offi pepto no caravana. Kuro di nuovo. Fai, anima, better vanaguchi de GTR. Save, CS, open, close. Info, recess, new, print, save, send, hell, add in, option, exist. Ok, di cui inizi la me. Save, so, fai un te nava. လက်ရှိလုပ်ပြီးသားဖိုင်လေးကိုကျွန်တော်တို့ကတင်လိုက်တာ CF ဆိုတာလက်ရှိလုပ်ပြီးသားဖိုင်ကိုနာမည်တစ်မျိုးပြောင်းပြီးတော့တင်လိုက်တာဟုတ်ပြီနော် Open ဆိုတာကတော့ဖွင့်တာသူတို့ချန်နေလိုက်ရင် Open တာနဘောကြီးပေါ်လာမယ်အဲ့ဒီကနေရွေးဖွင့်နေတဲ့ဟာကိုဖွင့်လို့ရတယ် Close ဆိုတာကပိတ်တာ Info ဆိုတာအခုလက်ရှိဖွင့်ထားတဲ့ဖိုင်ရဲ့ info ပြောပြတယ်ဘလို့လဲဆိုရင်မကြီး size ကဘယ်လောက် kilobyte ရှိတယ်စာမျက်နှာဘယ်နှယောက်ရှိနေစက္ကလုံဘယ်နှခုရှိနေတယ်အဲအခုဒီဖိုင်ကိုကိုင်တာဘယ်နှမိနစ်ရှိနေပြီဆိုတာဒီမှာပြတယ်နော်ဘယ်ရက်ကစလုပ်တယ်ဘယ်နေ့မှနောက်ဆုံးပြင်တယ်ဆိုတာလည်းဒီမှာပြပေးတယ်โอเคနော်ငါသူ့ရဲ့အဓိကလေးကြီးတယ်တော့ဒီမှာဒီဖိုင်ကိုဖွင့်ဒီဖိုင်ရဲ့တည်နေရတယ် D009 AID course learning audio 99044 word converted lessons file အဲ့ဒီဖိုလာထဲမှာရှိတယ်ဒီကလေးကသူ့ရဲ့ဖိုင်တစ်ဖိုင်ရဲ့ location တည်နေရလေးပေါ့နော်04 found down low box ဆိုတာဒီရဲ့နာမည်။ resume ဆိုတာကျွန်တော်တို့ကမကြသေးမီရဖွင့်ထားတဲ့ file လေးတွေဒီမှာ။ဟုတ်ပြီနော်။ resume document ဒါ resume split ဘယ်နေရာတွေနဲ့ဖွင့်ထားတဲ့တည်နေရာလေးတွေဒီမှာပြရတယ်။ new ဆိုတာကျတော့အစ်စ်တောင်းတာ file ကိုအစ်စ်တောင်းတာပေါ့နော်။လုပ်ပြီးသား template ကနေလဲသွားလို့ရတယ်။အားရကျွန်တော်တို့က print ထုတ်တာပါ။ print ထုတ်တာအဲ print ကမ်းမှာမှာထပ်မံပြီးသေးသေးသိရမယ် save sum ဆိုတာဆိုတော့ဒါတိမ့်တာတိမ့်ပြီးတော့အဲဘာလုပ်ချင်တော့ပေါ့နော်အဲတို့ဒါ web ပေါ်တိမ့်မလားဒါမျိုး shared point ကိုတိမ့်မလားဒါမျိုး file type တွေပြောင်းမလားဟို PDF ထုတ်မလားကျွန်တော်ဒီ Microsoft Office 2010ကိုကျွန်တော်ဘာသာဆွဆွလန်းလန်းကြိုက်တာလဲဆိုတော့ရာပြီးသား document စာကို word ကိုပေါ့နော် PDF တန်းပြောင်းလို့ရတဲ့ function ပါလို့အဲ့ဒါကျွန်တော်တော်လေးအဆင်ပြေ။ဟုတ်ရင်လည်း open 2003ကနေတော့ကျွန်တော်တို့စာရေးစာရိုက်တွေလုပ်လာတဲ့စာအုပ်တွေထုတ်တဲ့အခါမှာဒီ word ကနေတန်းစာအုပ်ထုတ်တာနဲ့ PDF ပြောင်းပြီးထုတ်တာနဲ့တန်ဖိုးချင်းကွာတယ်။နော်အဲ့ကျွန်တော်တို့ကကျွန်တော်တို့ဘာလို့လုပ်ပြီးသားကျွန်တော်တို့ e-book တစ်ခါလုပ်လိုက်တယ်။ဘာစာအုပ်ထုတ်ပြီးသား e-book တစ်ခါထုတ်လိုက်တယ်ပေါ့နော်။ all help ။ Microsoft ရဲ့ help အမ option ကတော့အရေးကြီးတာပေါ့နော်ဒီ option ကိုဥမာကျွန်တော်တို့ဒီ option ထဲမှာဒီ spelling grammar ချက် spelling grammar အရှိတိုင်ဒါလေးတွေကျွန်တော်တို့ကအမှန်ကျဖြုတ်ခဲ့ရမယ်ဘာသာလဲဆိုတော့ဥစ္စာတော့ဝေဖြူအောင်စဉ်ကြည့်ရလားဒီအောက်မှာ mini လေးတားတယ်အဲ့ဒါဘာလို့လဲသူစလုံးပေါင်းမှားနေတယ်ပြောတာဒီကစလုံးတွေရောတဲ့ dictionary ထဲမှာမတွေ့ဘူးပါဘူးတဲ့အဲ့မဲ့ကျွန်တော်တို့ကဒါကိုယ့်ရဲ့ညီမစကလုံးကိုပြတူ dictionary ထဲဘယ်ပါလဲအဲ့ဒါကျွန်တော်တို့က spelling တွေမစစ်ဘူး grammar တွေမစစ်ဘူးအားရအားလုံးကိုအမှန်ကျဖြုတ်လိုက်မယ်ပြီးရင်တော့ okay နေလိုက်မယ်okay နေလိုက်မယ်ဟိုဒီမှာဝေဖြူအောင်အောင်ပါမင်းနေမပြရမရှိတော့ okay နော်အဲခုနဟာတော့ပြန်ပြီးချစ်လိုက်မယ်အဲမင်းနေမပြရပြန်ပေါ်တာဟုတ်သူက grammar စစ်တာဟုတ်ဗျာ proofing ကိုသွားမယ်ဟောတွေ့လားအဲစင်းကြောင်းနေထင်လားမားနေတယ်လို့လာပြောနော်မပြောနဲ့အဲ့ဒါတသက်မှတ်လောက်ထားတာမစစ်တော့ပါနဲ့ grammar လည်းမစစ်နဲ့စလုံးပေါင်းလည်းမစစ်နဲ့သူစဉ်းကျင်တို့ညီမသားတွေရိုက်ပြီးစဉ်း definition လေးကို alter ထားမယ်ဒါမှသာလည်းကျွန်တော်ညီမသားရိုးရှင်းရှင်းညီမရောက်ကမင်းနေပြန်ပြတားပြီးတော့မြင်းနေရမှာ okay နော်ဒီ Microsoft ကနေ ထွက်ချင်တဲ့ဆင်တော့ဒီအောက်ဆုံးကနေ Access ကိုနှစ်လိုက်ရမှာပဲဒီ UI file မှာအသုံးများတဲ့ button တွေကတော့ဒီ option အသုံးများမယ် CMS အသုံးများမယ်ဒီ new ပေါ့တက်တောင်းနေတဲ့ဆင်တို့က new ကိုအသင့်များမယ် okay နော်အဲ့တော့တို့ဓာတ်ရီမှာအဲဘယ်လိုပြောမလဲဆိုတော့ဒီသင်ခန်းစာကိုကျွန်တော်က file လို့ပြောလိုက်မယ်နော် file လို့ပြောရမယ် office 2009လူတွေကကျတော့ဒီဟာကိုဘယ်လိုခေါ်ရမလဲဆိုတော့ office button လို့ခေါ်မယ်အဲ့တော့နာမည်နှမျိုးပြောင်းပြီးတော့အဲတင်လိုက်တော့မယ်နော်โอเค
fine office ပဲတော့ပေါ့အဲ့လိုနာမည်ပေးပြီးတော့ဒီသင်္ကန်းစာကိုတင်လိုက်တော့ okay